င်္ဂလာပါ။အာပညာရေးအကယ်ဒမီတည်ရဲ့အကြောင်းကိုပထမဆုံးအကြိမ်စတင်ဖွင့်လှစ်ပြီးဆိုတဲ့သတင်းကိုတင်ဆက်သွားပါမယ်။တအားမျိုးသားပညာရေးကော်မတီ TNEC ကဦးစီးပြီးတအားပညာရေးအကယ်ဒမီတည်ရဲ့အကြောင်းကိုတအားပြည်နယ်အတွင်းမှာဩဂုတ်လ24ရက်နေ့ကပထမဆုံးအကြိမ်စတင်ဖွင့်လှစ်နိုင်ခဲ့ပြီဖြစ်ပါတယ်။တအား Education Academy တည်ရဲ့အကြောင်းမှာတက်ရောက်မဲ့ကျောင်းသူကျောင်းသားဦးရေကို150ဦးသတ်မှတ်ထားပေမဲ့ယခုချိန်မှာ78ဦးသာရှိသေးပြီးတက်မှတ်ဥယျာဉ်မပြည့်သေးတာကြောင့်တက်ရောက်လူသူများအနေနဲ့ယခုဩဂုတ်လကုန်ထိရှောက်ထားနိုင်သေးတယ်လို့တာဝန်ရှိသူတဦးကကြောင်ဖွင့်ပွဲအခမ်းအနားမှာပြောကြားခဲ့ပါတယ်မင်းငမဲ့ကဲဘောအိုက်ဖို့ကျူနီငမဲ့ကဲဘောဒီကမှာဘယ်မောမောကဲဘောအဲဒါဆမပြာပြီဘောဆရာဆမကလေးကပြာလေးပြန်ရေချောပွဲဒါဆမတဲ့ဘောတော့မောပဲမဲအမချာဘူဟာမီအော်လိုရဲ့ဂူဂျန်ဂျန်အန်ဘောဘောဆရာဆမညာရောဒီမောကကနန်းနန်းတကေမနနေတော့တအားပညာရေးအကယ်ဒမီကျောင်းဖွင့်ပွဲအခမ်းအနားမှာဖျားဆောင်အပ်ထီယာနာရီထိပ်ပိုင်းခေါင်းဆောင်များဖြစ်ကြတဲ့သွက်ဖက်ထွေထွေသူရင်မှုတိဘုံမူကြီးတာမတမောင်အုတ်ချွေးဌာနဌာနမူဘုံမူကြီးတာကူကြပညာရေးဌာနဌာနမူဘုံမူတာဆူကြထီယာနေစီတာဝန်ရှိသူများတားအရက်ဖက်အဖွဲ့စည်းများရမိရက်ဖများနဲ့ကျောင်းသူကျောင်းသားများစုစုပေါင်းလူဦးရေ150ခန့်တက်ရောက်ခဲ့ကြပါတယ်ဘိုင်လူပစင်ဘုနဲ့ဘိုင်ပလိုအဘက်ကလေးအဒါလေးဆရာဆရာမတ်ကြံကုန်ကြံကြောက်ရတာအဝတ်ထဲဒီအစင်ဖို့ထန်ပါလပညာကလေးအဒါတဲ့ကြာတဲ့ကုန်တဲ့ကြောက်ကဲဘုံလို့ဟောပညာအဲ့တော့ခက်တဲ့ပြတ်ပြီးသူပညာအဆောင်ဆုံးမှခလူလောက်တယ်အဝတ်လိုက်ခလိုရဲ့အံကုဒင်ဘောက်အော်လပညာဘောက်ပညာအဲ့ကပညာအဘိတော့ကြည့်စစ်အကွာကတဲ့ဒီဘုံဘောက်တော့ဒီလေဒီဘုံတော့လာခတိကတဲ့ဘောက်တော့ဒီဒါကဘုရားလွန်ပြဲ့လွန်သေးအဂျင်းလွန်ဂျင်းပညာရအန်ဒါစတန်တော့ပစနာတယ်ဟဲ့အန်ဘရိတ်အာတင်းနန်းကာလာကတော့တနှစ်ကြာမြင့်မှာဖြစ်ပြီးအဲ့ဒီကျောင်းကနေအောင်မြင်သွားမဲ့ကျောင်းသူကျောင်းသားတွေကို TNEC ကျောင်းတွေမှာမူလာတန်းပြအလဲတန်းပြဆရာဆရာမအများအဖြစ်ခန့်အပ်သွားမှာဖြစ်ပါတယ်ဒါအပြင်ထူးချွန်ကျောင်းသူကျောင်းသားတွေကိုအခြားမိဖက်ပညာရေးကျောင်းတွေမှာပညာဆက်လက်သင်ကြားနိုင်ဖို့ပို့ဆောင်ပေးသွားမှာဖြစ်ပါတယ်ကျွန်တော်မိုက်ကမဲခရိုပါဒီသတင်းကိုပြည်ဆော်ဝပ်ထေရနာရီသတင်းနဲ့ပြန်ကြားရေးဌာနဗိုလ်ရုံးချုပ်ကနေတင်ဆက်ခဲ့တာဖြစ်ပါတယ်